ဟလိုချစ်မော်တို့အားလုံးမင်္ဂလာပါ။ဒါတော့ကျွန်တော်တို့နောက်ဆုံးလေးပေါ့နော်25ရက်11လ2023တနေ့တာပတ်ဒီရဲ့ဖြစ်တယ်ပေါ့နော်။အိုကေကျွန်တော်တို့ဒီနေ့တနေ့ကုန်တော့ဒါကျွန်တော်ပတ်ဒီရအောင်မနဲ့ညောက်ပေါ့နော်။အိုကေရပြီပေါ့နော်။ဆိုတော့ကျွန်တော်တို့ဒီနောက်ဆုံးပေးအနေနဲ့တွေရမှာနော်။၄ရက်မြောက်ကျွန်တော်ဆက်ပြီးရအောင် जा မှာနော်။ဆိုတော့သူ့ရဲ့ဖော်မြူလာကကျွန်တော်တို့တော်တော်ကောင်းနေပေါ့နော်။5ဆိုက်နော်။တော်တော်လေးကိုမှကောက်ပါလေ။အဲဂျိုင်းနေတဲ့ချစ်ပေါ်လေးဆိုလို့ရှိရင်စိုက်ကြိုင်းနော်အတုံးမျိုးရအောင်။ဆိုတော့ပထမဆုံးသူ့ရဲ့မူဆန်ကျွန်တော်ဒီလိုလာပါမှာဗျ။ 639เนาะကျွန်တော်တို့တလုံးပေါင်းချင်း63ပေါင်း6 6ရေး9ရေးပေါင်းချင်းက9 9ရေးပါဝါ3 9 3ဆိုတော့ကျွန်တော်တို့တဏှီရပတိတို့မဟုတ်เนาะတို့မဟုတ်1ချင်းဆိုလိုချင်တာကကျွန်တော်တို့ပတိအနေနဲ့အသုံးပြခြင်းနဲ့ရတယ်1ချင်းအနေနဲ့အသုံးပြခြင်းနဲ့ရတယ်ဘုနော်โอเคကျွန်တော်ဒီဗီဒီယိုမစခင်ပေါ့เนาะအာကျွန်တော်ဒီအောက်မှာဒီ comment ရဲ့ description အောက်မှာကျွန်တော်ဒီ Viber channel link နဲ့ Telegram channel link ကိုပေးနေထောက်ပြပါမယ်ချစ်ပေါ်တို့နေနဲ့အရာလေးကိုကျွန်တော်အမြဲတမ်းဟိုအမြဲတမ်းတွေ့ချင်းတဲ့ချစ်ပေါ်တွေအရเนาะအမြဲတမ်းကျွန်တော်တို့အဆက်မပြတ်ချင်းတဲ့ချစ်ပေါ်တွေအဲ့ဒါကိုမဖြစ်မနေ join ထားရင်เนาะဘာလို့လဲဆိုတော့ကျွန်တော် YouTube ကကျွန်တော်တို့ငန်းတန်းတည်လို့မရလို့ရှင်အဲ့ဒီမှာကျွန်တော်ငန်းတန်းတည်မရမဟုတ်လို့ပါเนาะ Okay ၅တုံညဆိုတော့ကျွန်တော်တရက်တာပတိကကျွန်တော်ဒီ၃မိနစ်တစ်ဖြတ်ရဲ့ တနေကုန်မှာမနဲ့ခင်မှာ6တစ်ဆိုတော့တလုံးမှာပြမတော်7နဲ့ခင်မှာ9တစ်ဆိုတော့9တုံညာဆိုရဲတက်တာပတိမှာ9တလုံးကညက်နေခင်မှာပဲဆွဲသွားနော်โอเคဒီမှာရကျွန်တော်ကဒီပေါ်ပြင်ရပုံတော်တိုင်မှာပဲ3 9 8 4နော်3လုံးပေါင်းရ3 9ပေါင်းတစ်4ရပေါင်းခြင်း9 9ရပါဝါ3 9 9ဆိုရဲတက်တာပတိဟာကျွန်တော်တို့ဒီ3မိတစ်ပြည့်တနေကုန်မှာထွက်လေညက်နေခင်မှာတော့ပြမတော်ဟူမနဲ့ခင်မှာ60ဆိုတော့9တလုံးဆွဲသွားရနော်โอเคအဲ့ဒိန်ဆက်ပြမြင်ဟေ့ဆိုလို့ရှိရင်ကျွန်တော်တို့ စ၂၅လ၂0၃တနေ့ဒါမှကျွန်တော်ဒီပေါ်ပင်ရေပေါ်လောက်တိုင်းပါပဲ၆၃၉နော်ကျွန်တော်သုံးလုံးပေါင်းရင်၆၃၉ပေါင်း6 6ရေး၉ရေးပေါင်းချင်းကကျွန်တော်တို့၅ပေါ့နော်၅ရေးပါဝါ၃၉၅၃ဆိုရယ်တရက်တာပတိကကျွန်တော်တို့၄၅ရေး၂၁လ၂0၂၃မှာတော်တော်လေးကိုမှပါတယ်ပေါ့ဆက်လို့ကျွန်တော်တို့ဒုတိယကက်ကကျွန်တော်တို့ဒီလိုလေးရှိပါမှာဗျာ ခုရှိနှလုံးပေါင်းချင်း5 5ရဲ့ပါဝါ3 5 3ဆိုတဲ့ data ပတိယနေနေခင်မှာ5ပြီဆိုတော့5တလုံးเนาะโอเคဒီမှာလေးကျွန်တော်တို့ဒီပေါ်ပင်ရဲ့ပုံလိုက်တိုင်းမှာပဲကျွန်တော်တို့ဒီတေးရဲ့ခြာရဲ့၄6နှလုံးပေါင်းချင်း3ည3ညရဲ့ပါဝါ5 3 5ဆိုတဲ့ data ပတိယကျွန်တော်တို့ဒီရက်တနေခွန်မှာမနေခင်မှာ60ဆိုတော့3တလုံးဆဲသွားเนาะโอเคဒီမှာလေးကျွန်တော်တို့ဒီပေါ်ပင်ရဲ့ပုံလိုက်တိုင်းမှာပဲကျွန်တော်ဒီတေးရဲ့ခြာရဲ့၄6เนาะ နှလုံးပေါင်းကြီးကျွန်တော်တို့ဒုံညာဒုံညာရဲ့ပါဝါက9ဒုံညာ9စူရီတတာပတိရကျွန်တော်တို့25720102မှာတော်တော်ကောင်းနေနော်ဆိုတော့ကျွန်တော်တို့တတိယစိုက်ကိုပြလိုက်ပါမယ်တတိယစိုက်ကကျွန်တော်တို့ဒီလိုလေးရှိပါမယ်ဗျာသူ့ရဲ့ဖော်မြူလာကခွန်တော့နှလုံးပေါင်းကြီးဒုံညာပါနော်ဒုံညာရဲ့ပါဝါကဒုံညာ9စူရီတတာပတိရကျွန်တော်တို့ဒီရက်တနေ့ခွန်ပါ မနေ့က6ဒီညနေခင်းမှာ5ဒီသို့25ဆိုတဲ့ data ပတ်ဒီမှာဒီ5တလုံးကညနေခင်းမှာပဲ5ဒီဆိုပြီးတော့5ပိုင်းဆွဲသွားရအောင်နော်။ Okay ဒီမှာကျနော်တို့ကဒီပုံကြီးကိုပုံလိုက်တိုင်းမှာပဲကျော်ဒီ D ရဲ့7ရဲ့41နှလုံးပေါင်းကြီး5 5ရဲ့ပါဝါ3 5 3ဆိုတဲ့ data ပတ်ဒီကတို့ဒီ8တနေကုန်မှာမနေ့က60ဆိုတော့ညနေတလုံးဆွဲသွားရအောင်နော်။ Okay ဒီမှာကျနော်တို့က14နှလုံးပေါင်းကြီး5 5ရဲ့ပါဝါက3 5 3ဆိုတဲ့ data ပတ်ဒီကကျနော်တို့5ရဲ့5လာ2023မှတော်တော်ကောင်းနေနော်။ ဟုတ်ပြီကျွန်တော်တို့ကျွန်တော်တို့ဒီ၄ဆံ့မြောက်ကိုတွားလိုက်မယ်เนาะ၄ဆံ့မြောက်ကကြတော့ကျွန်တော်တို့ဒီလိုလေးရှိပါမယ်ဗျ၉၈၃เนาะကျွန်တော်တို့သုံးလုံးပေါင်းချင်း၈၃ပေါင်း၁၁ရဲ၉ရဲပေါင်း၃ည၃ညရဲပါဝါ၅၃ည၅ဆိုရက်တိရပတ်ဒီရာကျွန်တော်တို့ဒီရဲ့တနေခုမှာမနေခင်မှာ၆၈ဆိုတော့တစ်လုံးမှာပြည့်မသွားဘူးညနေခင်မှာ၅တိဆိုတော့၃ည၅ဆိုတိရပတ်ဒီမှာဒီ၅တလုံးကညနေခင်မှာပြည့်သွားเนาะโอเคဒီမှာလေးကျွန်တော်တို့ဒီပေါ်ဘင်းရေပုံလုံးတိုင်းမှာပဲ 6^2 6^2 ကို 6^2 တ okay. ု okay. Now, so, ံည okay. so, ာတုံညာရေးပါワーက9တုံညာ9ဆိုတဲ့ data ဖြစ်ရာကျွန်တော်တို့ဒီရက်တိတုံဘာတွက်လဲနှစ်ကိန်းမှာ60ဆိုတော့တုံညာတလို့ဆွဲသွားเนาะโอเคဒီမှာကျွန်တော်တို့က9နဲ့၄နဲ့၄ပေါင်းကြ6ပေါင်းရေး9 9ရေးပါワーက3 9 9တုံညာဆိုတဲ့ data ဖြစ်ရာကျွန်တော်တို့05 2024နှစ်ပေါင်းတစ်ဆက်တော်တော်ကောင်းတယ်เนาะโอเคနောက်ဆုံး9စိုက်ညเนาะโอเคနောက်ဆုံးစိုက်ခါကျွန်တော်ဒီရေးရှိပါမယ်6 360เนาะ34 पौइन को 9 पौइन 9ရေပါဝါ3 9 3ရေတက်တာပတ်တီးဟာနည်းနည်းခင်မှာ9တိဆိုတော့9တလုံးဆိုရင်เนาะโอเคဒီမှာကျွန်တော်တို့က196เนาะ16 पौइन 3 3ရေ9ရေ पौइन 9ရေပါဝါ3 5 3ရေတက်တာပတ်တီးဟာကျွန်တော်ဒီရေတနည်းကုန်မှာနည်းနည်းခင်မှာ60ဆိုတော့3တလုံးโอเคအဲ့ဒံဆက်ပြီးမယ်ဆိုရင်ဒီမှာကျွန်တော်တို့က6နှစ် လိလီပောင်ရှိရှင်းနေပောင်တို့ညာတုံညာရဲ့ပါဝါ9တုံညာ9ဆိုရတဲ့တိရပတီးအားချစ်ဘော်တို့ကောင်းမကောင်းဆိုတာကဒါချစ်ဘော်တို့မြင်မိကြလို့ပဲပေါ့နော်ကျွန်တော်လေညနေခင်းကလေးကွာရှားတာပေါ့နော်အခုမှဒါကျွန်တော်စိုက်ကျဲဆိုတဲ့စိုက်ရက်ကဏ္ဍလုံးရတာနော်ကျွန်တော်ဒီလို၄ဟိုစူးစားပန်းစားရှားလို့လေနော်ဒီလိုလေးကဏ္ဍလေးရှားတာပေါ့နော်15ရဲ့17000

โอเคပါนะจ๊ะเรานำซื an ้อนี้มาแล้วนะจ๊ะเราทำมันပြီးတော့ကျွန်တော်တွေอောက်ွယ်တွေอดุฑุซินじゃんมาเนาะโอเคပါอารုံးไปไปมากันญา